ออจงลาไซกายูวิดีโออันยูจิโกเลนเวทองเปิ้นซะเกเกตองไกจงเตลผาโนมะโลโปรทองบาพรมุนทองพยาตาสไคโนซิโลเยวิอุตตะตาโลจะปะละอันไหนละโนวิตาวเปยองละออละอีมาไซบุดูอันยูจิซูยากูซะเลโนอีมาจะมาไซบุดีคอมเมยาโนอลุดูออวิดายูคอบะกะวงดูกุกละมะเวนไคตะโลวิดาจะปะละ ဒီစင်မနိုင်ချစ်တဲ့တော့ကောင်းမညာကန်ဝန်ဒူလောင်ထောင်းအတာဩစာတမ်မကြီးကောင်းမညာကိုဆက်လက်ဒီရုပ်အကုန်တွေချတဲ့နော်ကြတာကုန်ကိုဝန်ဒူကူပလမဝင်ခိုင်တဲ့လော်ဝိဒါစီလိုအနယူချီအစူရဒီတိကောင်အခိုင်ဆမ်မျက်နာကြတာအခိုင်ဆမ်မျက်နာတဏမအခိုင်ဆမ်မျက်နာဘန်ဒါရေးဆမ်မျက်နာလဖာတောအာနာဩစာစနီယိုဘီလော်အော်လန်ပါတူအနယူချီအစူရကူဆက်လက်နော်အီမာချမဆိုင်ဘူးဒူဒီကောင်မညာခေါ်အလူဒူအော်ဝိ
အခုကျုံခမညာအတုံးအလွယ်တီချက်ဆက်ဆန့်ရဲ့အကြီးပြီးမောတို့လူဝိတာအခုကျုံဂိနိုင်ခုန်တိခေါနတဲ့ဟိဝါဝေချဲချက်ကွေလဖာနော်ပြီးမောတို့အလူတူအဝိတာနော်ဟွန်တူကုကလလောဝိတာစီလောချက်တာခွန်ပုတ်အိုအနေယူကြည့်အစူရကံပကောခွန်တူကုကလမဝင်းခိုင်တန်ခမညာကန်ခွန်တူလောင်ထောင်းကံပကောခွန်တူဒေါ်စင်မအောင်နိညာလကခွန်တူဦးမိုးစောဦးတန်အမကြီးဥကြုံမို့ထုံကောင်းမညာဘကုဆက်လက်ဒီရုပ်အကုန်လွှဲစာကောင်းပကုတ်ကွန်တူကုကလန်ရုပ်ပံအမြဲတမ်းအတွင်းကွန်ဒီအတာဩစာကောင်းမညာကန်ကွန်တူလောင်ထောင်းအမြဲတမ်းအတွင်းကွန်ဒီအတာဩစာတဲ့နော်ရေထောင်ဝိတာနော်စီလောဇပလန်နိုင်နိုင်ပြည်တဲ့ရေကွန်တူလောင်ထောင်းဦးလွင်ကူလာနော်ဒီတာကွန်ဝိဒီရှစ်တောင်ရှိုးမုနာလခောပါ PDA ရေပေါ်တဲ့ကွန်ပြီးခံပြပြဝိတာချက်ကန်ဇပလန်ဒီစေဘလာအထောင်ပံဒီတဲ့ဤဒီလူဝိမှုကြည့်ချက်ရေကွန်တူလောင်ထောင်းကံပကောကွန်တူဦးလိန်ကိုလာနော်ဒီတာကွန်ဝေးရှစ်တောင်ရှုံမနာလခောပါ PDA ရေပေါ်တဲ့ကွန်ပြီးခံပြပြလောဝိတာချက်ကန်တော့စီလောအကယူပေါ်ဆောင်ဝိတာချက်တော့ပြမနေတို့ချက်တောင်ထောထောင်းလဖာနော်ဒီမဟာမိတ်ခေအန်လေးတိုက်ကူနော်ပပ PDA အကောက်လေယူချွန်နာဝိတာအမိတ်ကွန်တောက်ချက်တော့ပြမတော့ပိုင်ထောင်းအခုကျုံအလူတူမွေဝိတာနော်စီလောမဟာမိတ်ဆက်ဆန်ရင်တော့ဒီဘေးမှာကျုံမနဲ့ချက်စားကားစားလောအော်လန်မွေအလူတူဝိတာချက်ပြုံကလခာဧတိုင်ထောင်းဖက်ဒရယ်တိကောင်ဆက်ဘူးနော်ဒီအလူတူအဝိဒါနောစီလောဂျောင်ဘူမဟာမိတ်ဆက်ဆံရေးပြမကြီးထောင်းတို့စတိကရံချပလွန်ကားဒီဒါရဲအချူအဝေးအတာဩစာအကုကလအကလာအမွေဟီကုကေရေအကလာပမွေဟီရေဘောအကလာပမွေဟီလကဒီလကချင်းနေအောင်ချက်တောင်းထောပြမောတို့ဘာမဝိဒါနောဟွန်တူလောဝိဒါစီလောအကုကျုံဒီချက်လောင်တာတောက်ခိုင်အကုနောဟွန်တူဒါခွန်ဝိဒါကိုလောပြထောင်းဝိဒါချက်ခိုင်တဲ့နောချုံနာဝိဒါစီလောဂျပလန်နိုင်တဲ့အမေရိကန်စတိတ်ဒီပါတ်မန့်ဝက်ဆိုက်ကိုအိမ်ထောင်ဝေးမချုံမနေချက်အစီအကံလိုင်းနော်ဂျပက်ခွိုင်ဝိတာခေါပယံအကိုင်နော်လော်ဝိတာချက်ပလန်အမေရိကန်စတိတ်ဒီပါမန့်ဝက်ဆိုက်ပို့တင်ထောင်ဝေးမချုံမနေချက်အစီအကံလိုင်းပနော်ဖက်ခွိုင်ဝိတာခေါပယံအကိုင်ကျုံနော်အန်ယူဂျီခေါမညာကိုင်ကွန်တူဒေါ်စင်မအောင်ဆိုရှယ်မီဒီယာကိုလော်ဝိတာစီလောအမေရိကန်ခေါမညာကိုင်ကွန်တူလောင်ထောင်းဘာကူအော်ကွန်တက်တွေးရှင်းအကောင့်ဒီပရိုမတ်ဆာဗစ်ကလူနော်ပကုတ်ပီဝေး NFO Aesthetic Information နိုင်ထုံနိုင်ချင်းနိုင်ပါကြံဒီကောင်းပယောင်အကိုင်ကျုံ narrative session ကိုပြုတ်ခွိုက်ဝိတာအကိုင်ကျုံနော်ဒီလိမ့်မော့မော့လောထားဝိတာစီလို့ဂျံဘူ NUG လူအခွင့်ရေးစမကွန်တူဦးအောင်မျိုးမင်းတို့ဒီဒီစင်မနိုင်ချစ်တန်တော်ကဆိုရှယ်မီဒီယာဦးလချောင်းဖီတီယာလောဝိတာနော်စီလို့ American State Department website ကိုတင်ထောင်ဝေးမချုံမနေချက်အစီအခံ live ဖွင့်ဦးဖိတ်ခွိုက်ဝိတာကောင်းပယောင်အကိုင်ကျုံကိုအစီအခံ live ဖွင့်ဦး PDF စူပူ LDF ကနော်မချုံမနေချက်မထလန့်ချက်ဩဝိတာနော်ကီထောက်ထောင်ဝိတာကိုမချုံမနေချက်တာအကုန်လွယ်မနေချက်လပါနော်ကီထောက်ထောင်ဝိတာလောဇဝေဖန်ဩဝိတာနော်လောဝိတာစီလောဇပလန်လောင်ကိုင်ထောင်နော် KNU ဒုတတုခရရနော်ခရရအချာပရိုစပုတရဲ့အကုန်လွယ် KNPA ပတော်ဝိတာချက်အကုန်ဇပလန် KNU ပရိုစပုအတုံးအလွယ်ကောတူလေးချက်လောင်တာဒုတတုခရဘီလင်းတုကနော်နော်နေထုံနေချစ်တဲ့ဒီစင်မနေချစ်နေချစ်နေတာအထောင်ပန်ခရရအကုကလန်ဒီခရရအချာပရိုစပုရဲ့အကုန်လွယ်တိုက်ကူဝိတာကိုခရိုင်အဖွဲ့ပလုစပူရဲ့အကောင့်လေ KNPF Coronation Napoli 4ကလို့ချပချမကျော်ကုံယူပတော်လောင်ဝိဒါတန်တောင်းတော်စီလောကျော်ကုံယူ KNU ဒုတဒုခရိုင်ချင်းနေမလောင်ထောင်းပါကွန်ကလေးကွန်ကိုတူလေးရေလောင်ထောင်းတော်အဝိထားလပပတော်လောင်ဝိဒါကွန်ကျော်ကုံယူအကန်အကျုံအခုတောင်ကြည့်ဟုမဲလော်ထိုင်ဝိဒါချက်ခိုင်ကွန်ခလိုလောင်ဝိဒါနော်ချင်းတွေခနော်တဲ့တရားပါစီလောပတော်ဝိဒါကျော်ကုံချပယူနော် KNU ဒုတဒုခရိုင်အဖွဲ့မနိုင်တယ်လပါကျဘိပိုင်အတိုင်းတရားဥပဒေစုမှုရေးတီမူရေးစေဝါမတိုက်ဖြည့်ရေကလုတ်ချမယူပြမကြီးထောင်းမမနေတို့ချက်ပယူအဝိဒါနော် KNU ဒုတတုခရိုင်ရေမင်းကြီးစောစာဘောနော်လောဝိဒါနော်စီလောချောနာကလူအနီကြီးလူဒီစတောက်လေတပုဝေမှုဖာကမလို့တဲ့ကွာဒီအုံတလဲတလဖာဖုံပလီလာဆိုင်စကောက်တူမလောဆိုင်